ခိုင်ပြည်နယ်အတွင်းအဓိကရုံးတွေဖြစ်ပေါ်ခဲ့ပြီးတဲ့နောက်ပိုင်းကစတင်ပြီးတော့မြို့နယ်အလုံးမှာလုံခြုံရေးတွန်းမြင့်ရှာထားလိုက်ပါတယ်။အခုလိုမျိုးလုံခြုံရေးတွေကိုတွန်းမြင့်ရှာထားရတာဟာမလွန်လားအပ်တဲ့ပြဿနာတွေထပ်ပြီးတော့ဖြစ်ပေါ်လာမှာကိုစိုးရိမ်ပြီးပြည်သူတွေလုံခြုံရေးအတွက်တွန်းမြင့်ရှာထားရတာဖြစ်တယ်လို့ရခိုင်ပြည်နယ်ရဲတပ်ဖွဲ့မှရေမုံကြီးအောင်မြတ်မိုးကပြောပါတယ်။ဟုတ်ပါတယ်ခင်ဗျ။ဟုတ်ပါတယ်။ခုနမလွန်လားအပ်တဲ့ပြဿနာတွေဖြစ်လာမှာဆိုလို့လေကျိုးရင်ကာဝဲတဲ့အနေနဲ့လို့ဆောင်ရွက်ပေးရတာပါပြည်သူလူလုံခြုံရေးအတွက်ကိုအဲဟိုကတော့ကြောင့်ပေါ့အဓိကတော့ဒီလိုလိုကတော့ဒီနေ့အေးချမ်းနဲ့သွားလာလှုပ်ရှားရောင်းဝယ်ဖောက်ကားနေပါတယ်။အဲ18မြို့နဲ့ဆိုတော့ပါဗျာ။ဒီကနေ့ဒီနေ့18ဆိုတော့စစ်တပ်ကတော့ပို့ပြီးတော့ဒုမြင့်တာပါတယ်။လက်ရှိမှာရခိုင်ပြည်သူတွေအနေနဲ့ဝင်းနေစရာဖြစ်ရက်တွေကြုံတွေ့ထရတဲ့အတွက်လက်နက်ကင်အဖွဲ့အစည်းတွေကဝင်ရောက်ပုံခွဲတာမျိုးတွေနဲ့ပြည်သူတွေကိုစူပူအကြမ်းဖက်မှုတွေဖြစ်ပေါ်အောင်တိုက်တွန်းမှုမျိုးတွေဖြစ်လာမှာစွန့်ရင်တဲ့အတွက်လုံခြုံရေးတင်းကျပ်ထားတာဖြစ်ပါတယ်။ဆိုတော့အခြားမလို့လားအတော့ဟိုလက်နက်ကင်ဖွဲ့စည်းလို့ပါလို့ရတယ်ဝင်ရောက်ဘုံဖောက်ခွဲတာတွေဒီကပြည်သူတွေကမလို့ဒီမှာတုံ့ဆော်ပြီးတော့မှစူပူအကြမ်းဖက်ဆန္ဒပြမှုဖြစ်အောင်လို့နောက်ကနေတိုက်တွန်းပြီးတော့လှုပ်တာတို့ဖြစ်မှာဆိုလို့တို့လုံခြုံရေးတွန်းမြင့်ထားတာပါခင်ဗျ။ရခိုင်ပြည်နယ်အတွင်းလုံခြုံရေးတွန်းမြင့်ထားတာဟာမြောက်ဦးပြစ်ခဲမှုဖြစ်စဉ်နောက်ပိုင်းဒေါက်တာအင်းမောင်ကိုဖမ်းဆီးလိုက်တဲ့အတွက်ဇန်နဝါရီလ18ရက်နေ့ကစတင်တွန်းမြင့်ထားခဲ့တာဖြစ်ပြီးတော့စစ်တွေမြို့မှာအများဆုံးတင်းကျပ်ထားတာလည်းဖြစ်ပါတယ်ခင်ဗျာ။